မတိရလीမအားတဲ့ကြားနေပေါ့နော်အဲ့ကလေးကိုတွေ့တော့လीအာသူက page က dating with a same guy ဆိုတော့ပြဿနာအဲ့ဒါပဲလीဟိုယောက်ျားတစ်ယောက်ကိုအာထားလိုက်ပါတော့ post တင်လိုက်တယ်အတင်လိုက်ပြီးတော့ဒီယောက်ျားကဒါပေါ့ကျန်တဲ့လူကတွဲနေလားမတွဲနေလားဆိုတော့ကျမမမေးရဘူးတော့ကြောက်လို့တော့ကြပေါ်လာမှာဆိုလို့တန်းစီပြီးတော့ကျမဆိုမမေးဘူးပြီးတော့ marketing ဆင်းလို့ဖြစ်သွားမှာဆိုလို့အဲ့ကြမှာကွယ်ဟဲ့ကျမနဲ့ကြိုက်နေပါလေဆိုသေးပြီလေရိုးရိုးဆိုရင် तू อ่ะဟိုဘာမှမပြောဘူးသိရမလားအဲ तू อ่ะ तू KTV သွားတာတို့ဘာလို့ဆိုအရန်ချစ်တာပဲတို့အဲ့ဒီနေ့ဆိုပို့ချစ်တာလေအရန်အန်ဂျင်နာကဘာပေါ်မှာအဖိုးထိုက်ဆုံးခြေတနာဖြစ်တဲ့ Lucky Diamond စိန်ပွင့်လေးတွေကချစ်ချင်းမြတ်တာနဲ့ခန္ဓာကြည့်ချက်မှုကိုဖော်ညွှန်းလို့လူတိုင်းနေရာတိုင်းနဲ့လိုက်ဖက်တင်တယ်ပါပဲခန္ဓာဆုံးသောလက်ကီတိုင်းမဆိုင်လက်ကားတိုင်းကြီးရဲ့ချက်ဖလက်ကားတစ်ကြီးနဲ့ချက်သိန်း300ကန်ထူးရှင်ရွေးချယ်ပွဲကြီးကိုဇန်နဝါရီလ21နဲ့22နိုဗိုတဲ�ဟိုတယ်ကြီးမှာကျင်းပသွားမယ့်အထိမ်းအမှတ်အနေနဲ့ 40% +++ ရှော့ဈေးညနဲ့ရောင်းချပေးနေတဲ့အကြောင်းသတင်းကောင်းပါလိုက်ပါတယ်။ဟုတ်မှွေပေါ့။ဆရာဟာလက်တော့ဘာလေးတွေလုတ်ဖြစ်နေလဲဆိုလိပ်ပြပြင်းဖို့လုပ်နေ။ပုတ်သွားမယ်နော်။အဲအရန်တော့ကန်မနောက်နေတော့ငါရှောက်ပြောမိလိမ့်မယ်ဒီလက်တလောပါလေးလို့ဖြစ်နေလဲဆိုတော့ sweet ကြောင်ညာလေးရိုက်ဖြစ်တယ် CK က TVC ကြောင်ညာရိုက်ထားတယ်အခုဒါမဲ့အဓိကလို့ဖြစ်တာတော့ live ဈေးပဲဟုတ်ကိုနဲ့ live ဖက်ဆုံးပေါ့ဈေးသက်ဆန္ဒဆိုတော့လေအဲ့လိုရယ်မဟုတ်ဘူး sweet အမှန်တမ်းပြောရင်သူကကလေးလေးလည်းဖိတ်ထားတယ်လို့ပြောတယ်သူတို့ရဲ့ decorate လည်း sweet မမြင်ဘူးဘူးအဲဒါပေမဲ့ donuts တွေဖြစ်တယ်ဆိုတော့ငါအဲ့စပင်လေးနဲ့တက်အောင်မယ်ဆိုပြီးတော့စပင်မလိုက်တာအမှန်မှပြီးတော့အဲတက်ဖြစ်တာပါဟုတ်သူကအယုတ်ပုံးလေးလိုမျိုးဆင်ထားတာဖြစ်နေရောကွက်တီဖြစ်သွားတာအဓိကပုတ်ဟိုဟာလေကလေးလေးကြီးလည်းကြိုက်တယ်လို့ပြောတယ်အဲ့ဟာကလေးလေးကြတော့အဲ့လိုမျိုးပေါ့အယုတ်မနဲ့တူတယ်ဆိုပြီးတော့အဓိကတော့ donuts ပေါ်မှာသူတို့ပစ္စည်းကိုလည်းသူကကြောင်ညာသဘောပဲလေဒါရိုက်ပေးရလဲဖြစ်တော့ကြတော့သူနဲ့လိုက်ဖက်မဲ့ဟာလေးဝင်ဖြစ်တာပါဘာလို့မဟုတ်ပါဘူးဟုတ်သူကတော့ဘာမှမပြောစားနေရရောက်ကြတယ်ကမိတ်ပြတ်ဒါအမေကြီးပြီးဘာမှမပြောသူကတော့တိုင်းမဲ donuts တွေလိုက်စားနေရအောင်မြင်ပါဘူးအဓိကအလုတ်လုတ်လာရတာပဲရှိတာပါအောင်မြင်တယ်ရေမဟုတ်ပါဘူးဒီအလုတ်ကလေးတွေကိုပေါ့နော်မစိုးဘူးပေါ့အဆက်မပြတ်လုတ်ရတာပေါ့ဟုတ်ဥစားပိုင်ညားမယ်ပေါ့ဥစားမပိုင်မညားဘူးပေါ့ချစ်တိုင်းလည်းမညားချစ်တိုင်းလည်းမညားကိုကလိုချင်ပေမဲ့ရချင်မှရတာဒီအခက်ကစနိုက်ကျော်ဂျူးကျော်ပေါ့တော့လူမှုရေးနဲ့ပတ်သက်လို့ရရှိလို့ကြားမှာမရှိဘူးပြဿနာနှစ်ယောက်လုံးတစ္ဆာဆောင်တည်လို့ဒါ long distance relationship ကိုဖြတ်ကျော်နိုင်တာအတူအနီးနားမှာနေရချင်းမနေရချင်းနဲ့တော့မဆိုင်ဘူးပေါ့ဒါပေမဲ့သူများတွေအဲ့လိုမျိုးတက်တာတွေမြင်ကြတော့လေစိုက်ကိုဖောက်တာပေါ့နော်အဲ့လိုမျိုးဘဲချိတ်များပါသွားမလဲဆိုပြီးတော့တိတာပေါ့သူတနေရသွားထားလို့ဒါအဲ့လိုမျိုးတွေရှောက်ပြောနေတာလေပုံမှန်ဆိုမပြောတော့ဝူမန်ပါဝါလားဝူမန်ပါဝါလိန်လို့ကိုမရဘူးလိန်ပေါ်မှာပဲလိန်ပေါ်ဆက်ကြီးပေါ့ဟုတ်တယ်မိမတွေကိုလိန်လို့မှမရတာနော်အာတိတာလေအဲပိုးစိုးရဲ့ကျမအဲ့လိုမိမတွေကကိုယ့်ရဲ့ sense ပေါ့ that sense ကိုမလားအဲ့လိုမျိုးကိုယ့်ရည်စားကိုတအားချစ်တော့ကြတော့သိရမလားတယောက်နဲ့တယောက်ကအာ like တီးပြီးတာအစအသေးပြီးတာအစအကုန်ဝင်ကြည့်ကြလေပြောင်းပြောင်းပြောင်းဆိုအဲ့လိုမျိုးじゃအားတယ်ဝင်ကြည့်တယ်အသေးတွေကိုမှတ်ထားတယ်ပေါ့မှတ်ထားတယ်အချော်တွေပဲပေးတာပါတာပေါ့မပြတ်ကျမပြောကျမဖက်ကြည့်ရတော့ကိုယ်အဲ့လိပ်ပြာကသူကားတဲ့အာကိုယ့်ရဲ့ချစ်တဲ့သူကပေါ့ကျမဖက်ကြည့်ရနော်ကိုရဲ့ချစ်တဲ့သူကနေပြီးတော့မှကြိုက်အောင်လို့ပေါ့ကျမတော့ကြိုက်ချင်ကြိုက်ချင်နေကိုဟာအနာခံပြီးမလုပ်နိုင်ဘူးမကြိုက်ချင်ထွက်သွားလိုက်ကြိုက်တဲ့ကောင်လာလိုက်နော်အဲ့ဟာရောအဲ့လိပ်ပြာကြီးတွေမလိပ်ပြာတွေမပြင်နိုင်ဘူးရှင်းရှင်းပဲလိပ်ပြာဖြစ်တယ်ကျမလည်းငုံမကြည့်နိုင်ဘူးကျမဘိုက်ပူနေတော့မမြင်ရဘူးမကြည့်ဘူးတခါမှမမြင်ဘူးပါဘူးရှင်အဲ့လိုမျိုးတွေကလည်းစိတ်ရပါအမှန်တမ်းပြောရစနေတာတကယ်အန်တွေအရင်များတယ်သူကအရင်သူကအဲ့ဒီစိတ်ပိုင်းအရင်နူးညံ့တယ်လေအဲ့ဒါလေးပိုးဝင်တော့မလို့အဲ့ဒါကြီးကိုမှတတိနားလဲတဲ့ဒေါက်တာတွေနဲ့ပြမယ်ဆိုကိစ္စမရှိဘူးနော်မဟုတ်ဘူးဆိုရင်အဲရှောက်ပြောလေအဲ့လိုမျိုးမတိဘဲနဲ့လှုပ်လိုက်တယ်ဆိုပိုးဝင်ပြီးအန်တွေအရင်များနော်အဲ့ကျမှလိပ်ပြမလှဘဲနဲ့လိပ်ပြကြွသွားမှာတော့ကြောက်စရာကြီးမလို့မလုံနဲ့မလုံနဲ့တကယ်ပြောတာကိုဟာလေးနဲ့ကိုကောင်းတယ်အော်ပဲကောင်းတယ်ကျမပြောချင်တာကျမစိတ်ဆိုကျမဆိုလည်းပြည့်စုံနေရမဟုတ်ဘူးလေအရက်ကလည်းပူသေးအချားနေရပဲဝါလည်းဝါသေးဥပမာပြောပြချင်တာစိတ်အားငယ်စရာအားကြီးပဲပြင်းချင်တာတကိုယ်လုံးပဲဒါပေမဲ့ပြင်းလို့မရအရက်ရှိအောင်လုပ်လို့လည်းမရဘူးစတီချောင်းထဲလို့ရတယ်လို့ပြောရနော်ဒါပေမဲ့စတီချောင်းထဲလို့ရတယ်တဲ့အရက်ရှိတယ်ဆိုကျမမေးကြအဲအားတက်သွားပေါ့အဲအဲ့ဆိုဘလို့လဲဆိုဒါပေမဲ့တခုရှိရလမ်းလျှောက်လို့မရဘူးဟဲ့လဲရှောက်လို့မရမှာဘလို့ရှည်တော့မှာလဲဟုတ်တယ်မလားအဲအဲ့လိုမျိုးတွေကွာအဲ့ကျကိုအလောက်ကိုချစ်တီမှုကိုကိုကြည့်နေပါဟုတ်တယ်မလားစိတ်လျှော့လိုက်ပြီမရှည်နိုင်တော့သေး
မရှိနိုင်တော့နောက်ဘွားမှရှိတော့မှာအားကြောင့်လေကျွန်မကပြောရကအဓိကကကိုယ့်ရဲ့ဖြစ်တည်မှုကိုယုံယုံကြည်ကြည်နဲ့ပဲခြေနဲ့လိုက်အဲ့တော့မှပိုလောက်လို့လို့ရတယ်မဟုတ်တာရင်မလုပ်ပါနဲ့လို့တော့ကျွန်မပြောမယ်ကိုယ်တကယ်ချစ်တဲ့ယောက်ျားကိုယ့်ရဲ့ဖြစ်တည်မှုလက်ခံတယ်ကိုကအလားပတ်ပြီးပြီးမှလက်ခံတဲ့ယောက်ျားဆိုနောက်ထပ်လှလို့ထပ်ရှာအမတ်ဟာဒါပြောမှကြိုက်တာဆိုတော့သူကဘယ်ဟာဟိုဘယ်ဟာဆန်ချိန်ဆက်ညွန်းတင်ထားပြီးတော့ကြိုက်တာလဲကျွန်မပြောရလေဟုတ်တယ်မလားဟိုမိန်ကလေးတွေကကျွန်တော်ပြောတာလုံးဝကိုယ်ချစ်တယ်မျက်နိုးတယ်ဆိုလို့ရှိရင်ဒါဘယ်ယောက်ျားလည်းမအဲ့လိုမပြောဘူးမဟုတ်ပဲဒါကြီးကိုပဲအပြစ်လို့ပြီးတော့ဆိုလို့ရှိရင်တော့မကောင်းတဲ့လူပဲခေါ်အိတ်လိုက်တော့သွားရှုပ်တယ်မပြင်းနိုင်အဲ့ဟာမျိုးကတော့မပြင်းနဲ့အဲ့လိုအတွက်လုံးဝမပြင်းနဲ့တိလာပြင်စရာအကြောင်းရှိကိုယ့်ရဲ့ဖြစ်တည်မှုကိုလက်ခံတဲ့လူလည်းပဲဘဝကိုရှေ့ဆက်မင်္ဂလာတည်းလားရှင်တို့တွေအိမ်အောင်ပြုမှာပဲကြာမှာကျမကတော့မလွယ်ပရိသတ်ရေမဟုတ်ပါဘူးဒါအားလုံးပဲရောင်ကြီးကိုမောင်နှမတွေဟိုဆွေရဲ့ဒီဟိုအင်တာဗျူးလေးကိုကြည့်ချင်းကြည့်ရင်းနဲ့ပေါ့နော်ခဏတာလေးပြုံးသွားရဲဆိုရင်ကျေနပ်ပါတယ်လို့အားလုံးပဲကျမချမ်းသာကြပါစေလို့ဆုတောင်းပေးပါတယ်ရှင့်